Okay ဒီ slide ကတော့ရှေ့မှာရှိတဲ့ linear algebra course တစ်ခုလုံးကို overview လုပ်ပြီးသွားမယ်ဒီ slide တစ်ခုနှစ်ခုနဲ့เนาะပြီးမှငါတို့new network deep learning AI ဘက်မှာသုံးမဲ့ topic တွေ robotic မှာသုံးမဲ့ topic တွေကိုထပ်ပြီးတော့ထည့်ပြီးမယ် YouTube playlist မှာတချို့ဟာလည်းပြီးထားမယ်တချို့ဟာလည်းသင်ထဲမှာရှိတော့အဲ့တော့တို့နံပါတ်1ပထမဦးဆုံးတို့ mathematics data science ဒါ professor ရဲ့ next school ပါပဲဒါပေမဲ့ရှေ့ရဟာပြီးထားမှတော့လေ့လာလို့ရမယ် machine learning signal processing တူတူပေါ့နော်အဲ့တော့ဒီ slide မှာတော့ဘာအကြောင်းပြောမလဲ column speed အကြောင်းကိုပြန်ပြောပြမယ်နော် column speed မကြမ်းမနာထောင်သေးဘူးနားထောင်လို့ရအောင်အဲ့တော့ linear algebra ရှိမယ် optimization နော်အဲ့ဒါကိုသိအောင်လုပ်တာပြီးတော့ probability statistics တုံးမှာ deep learning ကိုရောက်လာမှာအဲ့တော့အခုဒီဘိုင်းမှာရောက်နောက်ပိုင်းနေလည်းတစ်ခါလဲပါမှာပါဒီထဲမှာနော်ဒါပေမဲ့တို့အခုတို့ linear algebra ရဲ့ရှေ့ရဟာကိုပဲ emphasize လုပ်ပြီးတော့ပြောမှာအဲ့တော့ linear algebra မှာ star ဖြစ်နေတဲ့ထင်ရှားထူးခြားတဲ့ကောင်ကြီးကတော့ဘာလဲဆိုတော့ငါတို့ခဏခဏတွေ့မှာ symmetric metric orthogonal metric ခုနကပဲ symmetric နဲ့ orthogonal case ကိုပြောတာလေဟောနော်ပြီးတော့ metric တွေကို factorization factor ခွဲခြားအဲ့ကောင်ပြီးတော့ဟုတ်ပြီ factor ခွဲခြားတချို့ကောင်တွေက inverse မရှိ singular တွေ singular metric တွေအဲ့တော့ singular metric တွေကိုဘယ်လိုခွဲခြားမလဲရတယ် singular value decomposition ရှိတယ်ကိစ္စမရှိဘူးအဲ့ဒါတွေကိုဆွေးနွေးမယ်အဲ့တော့အစတစ်ကပြန်စအောင်ကြည့်ရှင်တို့ရဲ့ YouTube playlist ကဒီ video ကိုတော့ကြည့်နော်အဲ့မှာ detail ပါတယ်အခုတော့ overview ပဲပြောတယ်ဒီမှာရေးထားတယ် level 1ရဲ့ lecture 01ကိုကြည့် top product ဒီမှာတို့ဒီ vector နဲ့ dot product လောက်တာပဲတို့ဒီအကြောင်းမသိနေလေဒီ row နဲ့ဒီ column နဲ့မြှောက်တာဟုတ်တယ်မလားဒါပေမဲ့အခုအဲ့ကိစ္စကိုခဏမေ့လိုက်တော့ငါတို့ပုံစံအသစ်နဲ့မြင်အောင်ဘယ်လိုမြင်ရမလဲဆိုတော့ hori vector vectorတွေကို hori scalar နဲ့ hori vector မြှောက်တယ် h2 နဲ့ဒီ vector မြှောက်တယ် h3 နဲ့မြှောက်ပြီးမှ addition လုပ်တယ်လို့မြင်လိုက်เนาะအရင်မြင်တဲ့နည်းနဲ့မမြင်နဲ့အဲဒီလိုမြင်လိုက်ဒါလည်းအတူတူပဲလေ 2h1 plus 1h2 plus 3h3 ဟုတ်တယ်မလားဒါပေမဲ့အမြင်ကွာသွားတယ် hori row နဲ့ hori column ကြီးမမြင်နဲ့တော့ဒါတွေကို vector လို့မှတ်ဒီကောင်ဒီ scalar လို့မှတ်ပေါင်းလိုက်ရပြီเนาะသူက column space ကိုပြောဖို့အားယူထားတာပေါ့ဟောနော်ဒီကောင်လေးရဲ့ space က column space ပဲအောက်ကိုထွက်လာတဲ့ကောင်ကလည်း column space မှာပဲရှိမှာဒါပဲ so ဒါပဲအဲ့တော့ AH ပေါ့ဒါ matrix A vector H AH မြောက်လက်ကဘာရမလဲ vector တစ်ခုထည့်ရမယ်အဲ့ဒီ vector ဒီ vector တွေကို linear combination လုပ်ထားတာ linear combination ဆိုတော့ဗာလဲ scalar နဲ့မြောက်ပြီး vector ချင်းချင်းပေါင်းတာအဲ့တော့ဒီကောင်တွေကရလာတဲ့ output vector တစ်ခုပေါ့ဒါတွေကိုပေါင်းလိုက် vector တစ်ခုရအဲ့ကောင်ကဘယ်မှာရှိလဲဆိုတော့ column space ထဲမှာရှိတယ်ဒီ column သုံးဖန်တီးပြီးမှရလာတာမဟုတ်လို့ရလာတဲ့ကောင်ဒီအဲ့ column space ထဲမှာရှိတယ်လို့ပြောချင်တာเนาะအသေးသေးသိချင်ဗီဒီယိုမှာကြည့်ဒါ overview နည်းနည်းပဲပါလိမ့်မယ်ဟိုမှာတော့တနားကြီးကျော်တော့ရှင်းထားတာပေါ့เนาะ okay ဒီ metric မှာဆိုရင် column space ကဘယ်လောက် column space က1ပဲလေเนาะဘာလို့ column space က1လဲတကောင်3နဲ့မြောက်ရင်တကောင်ရတယ်တကောင်8နဲ့မြောက်ရင်တကောင်ရအဲ့တော့ linearly dependent ဖြစ်နေပါတယ်တခုတည်းနဲ့တင်ရတယ်အဲ့တော့3 dimensional space မှာ column space ဒီ line ဖြစ်နေတယ်1ပဲအဲ့တော့ rank နဲ့1ပဲပေါ့เนาะဒါပဲ okay အဲ့ဒါဘယ်လိုကြီးတော့ဒါကတော့3 dimensional space မှာ line တစ် line ရှိနေတာကိုပြောချင်တာသူ့ကိုကြိုက်တဲ့ vector နဲ့မြှောက်ထွက်လာတဲ့ကောင်ဒီ column space မှာရှိမှာပဲဟောဒီ line ထဲမှာပဲရှိမှာပဲသူကဒါကိုပြောချင်တာပေါ့နော် rank 1 okay တို့ဟုတ်ပြီ audit လေးနဲ့တွက်ချင်တာ audit နဲ့တွက်ချင်ဒီမှာကြည့်လိုက်ပါဒီ vector ကိုတို့111ရယ်138ရယ်ကိုမြှောက်ရင်ဒီကောင်ရတယ်เนาะအဲ့ဒါကိုဘာပြောလဲဆိုတော့ round 1 metric လို့ပြောတာ round 1 metric တွေအကြောင်းပြောတော့ငါ u ရဲ့ v transpose ရဲ့ u ရဲ့ v transpose ရဲ့မြှောက်ရင်ဒီကောင်ရတယ် audit နဲ့မြှောက်ကြည့်လိုက်ပါတကယ်ပဲဒီကောင်ရတယ်เนาะဒါပဲ round 1တစ်ခုပဲရှိတယ် round 1တစ်ခုပဲရှိတယ် column space ရော row space မှာရောဒါပဲရှိတယ် round 1 okay အဲ့တော့ဒီနေ့အပြင် metric multiplication နဲ့ပြောရင်3 metric နဲ့3/1နဲ့1/3မြောက်တော့3/3ရတယ်ဒါပဲလေဟုတ်တယ်လေဒါပဲ okay this is ဒီကောင်က CR ပေါ့နော် CR column vector ကောင် row ပေါ့နော်ဟုတ်ပြီ3 row 2 column right
2 row 3 column ဘာရမလဲ3 ရမယ်ဒီမှာ column space က rank က2ရတယ်2ရတယ်ဆိုတော့ဘာဖြစ်လို့လဲတော့ကြည့်လိုက်ဒီကောင်ပေါင်းရင်ဒီကောင်ရလေဒီကောင်ပေါင်းဒီကောင်ရကောင်အဲ့တော့ဒီနှစ်ခုနဲ့တဲ့နှစ်ခုနဲ့ပဲ space ကိုလုံလောက်ပေါ်ပြနေပြီ R2 ရတာပေါ့ဟုတ်တယ်နော်ဒါကြောင့် rank က2ပေါ့အဲ့တော့ column rank ကလည်း2ပဲ row rank ကလည်း2ပဲ column row လာမယ်မင်းအတူတူပဲဟုတ်တယ်နော်အဲ့တော့မယုံဘူးဆိုရင်တွက်ကြည့်ပါ C နဲ့ R နဲ့ကိုနှောက်ချပြစ်ဒီ metric ပဲရတာပဲဒီမှာနည်းနည်းလေးထူးဆန်းသွားတာဒါလေးတော့ရှိတယ်ဒါလေးပဲရလာလဲဒါပဲဒါလေးကတော့ကိုယ့်ကို intuition နဲ့တွက်ထုတ်လာတာနော်ဒါပေမဲ့ဒါလေးနည်းနည်းထူးဆန်းတယ်ဒါကဘာလဲဆိုတော့ REF ဟုတ်တယ်နော် REF ဒါပဲအဲ့တော့ column space ရော E transpose က row space ရော E နဲ့တူတယ်ဒါလည်းတည်ပြီးသားပဲနော် column space ရော E transpose ဒါ recap လုပ်တာမဟုတ်လို့ပေါ့နော်မရှင်းတော့ရှေ့ရဟာကိုတခြားကြည့်လိုက်ရအောင်ဟုတ်ပြီအဲ့မှာ तू ကမေးတယ် A က CR ဟုတ်ပြီ A ကို factor H နဲ့မြှောက်တာ random ယူပြီးမြှောက်ကြည့်လိုက်ပေါ့ကွာသူပြောတာနော်မြှောက်ကြည့်လိုက်အဲ့ဒါမင်းဘာပြောနိုင်လဲဘာပြောနိုင်လဲထွက်လာမယ်ရလာတဲ့ factor B ပေါ့ကွာ AH equal to B ကို factor B ကပြောနိုင်တယ်လေ factor A ရဲ့ column space ထဲမှာပဲရှိမှာဟုတ်တယ်နော်ဒါပဲလေ column space ကဒီမှာပါလဲဆိုတော့ဒီနှစ်ခုပေါ့ R2 လေ R2 ဒီကောင် dependent ထားလိုက်တော့နော်အဲ့အသေးသေးသိချင်တို့ရဲ့ဒါလေးကြည့်နော်မရှင်းရင်လည်းမေးလို့ရတယ် comment မှမေးလည်းရတယ်မမှတ်ချင်လည်းရတယ် okay အဲ့ဒါဆို ABCH ကြာရင်ရောတဲ့ ABCH ကြာရင်မပါမြည်လဲ column space ကို A ထဲမှာရှိသလားရှိတာပေါ့ BCH ကိုမြှောက်လိုက်ကွာ factor ပဲရမှာလေဟုတ်တယ်မလားအဲ့ဒါ AH တဲ့အတူတူပဲပေါ့နော်အဲ့တော့ column space A ထဲမှာရှိတယ်ဒါပါပဲအဲ့တော့ column space ကိုညီလေးကYouTube ကိုကြည့်တာဒီကိုမလာတဲ့အချိန်မှာ column space ပါလဲတစ်ချက်ကြည့်တာနော်အဲ့ကောင်နည်းနည်းတော့များဒါပေမဲ့အချိန်ယူပြီးကြည့်ဗီဒီယိုနံပါတ်ဗီဒီယိုတစ်ခုပဲရအောင်ကြည့်ဗီဒီယိုတစ်ခုပဲဒါပေမဲ့အဲ့တစ်ခုကလက်ချ9ခုလောက်မသိပါနော်ငါတို့စဆွဲတဲ့ရက်9ခုလုံးတောက်ချောက်ဆွဲဒါတနင်္ဂနွေကျော်လားမသိအဲ့လောက်ပဲရှိတယ်အဲ့မှာနားလဲဆက်မကြည့်နားလဲ intuition ဝင်မှာဆက်နားမလဲဆိုဒီလာတဲ့အချိန်မှာရှင်းမယ်အဲ့ဒီစောက်နော်